ကျွန်တော်ကတော့နေပြီးတော့ပပတိမျိုးနဲ့ဟင်းရဲ့တနောင်ကိုပိုင်ထက်တန်းချောင်းခရစ်11မှာအကြောင်းသူတွေများဖြစ်ပါရဲ့ရှင်။သမီးတို့ကပြမယ့်တရှင်လေးကတော့ဖန်တတိပဲဖြစ်ပါရဲ့ရှင်။ကြည့်ရှုအားပေးကြပါအောင်ရှင်။ ကင်ချင်မှာဖြစ်မှာတော့ခင်မပြန်ချစ်ပါတော့ပြောတော့ဘောလည်းမဟုတ်လေတော့ဒီပေါင်းနဲ့ပြောတာတော့ခင်ချင်မှာဖြစ်မှာတော့ခင်မပြန်ချစ်ပါတော့ပြောတော့ဘောလည်းမဟုတ်လေတော့ဒီပေါင်းနဲ့ပြောတာတော့ခင်ချင်မှာဖြစ်မှာတော့